ကိုရိုနာဗိုင်းရပ်စ်ကာကွယ်ရေးနဲ့ပတ်သက်ပြီးတနင်္ဂနွေလုံးမှရှိတဲ့ဆက်ယုံလုံယုံတွေကိုစစ်ဆေးနေစဉ်၁၇ရက်ဒါကာလအတွင်းမှာအဒီဆက်ယုံလုံယုံတွေမှာရှိတဲ့ဒူမှုဖူးလုံရေးကြေးထဲဝင်ထားတဲ့ဝန်ထမ်းတွေကိုထပ်ဝင်ငွေရဲ့60ရာခိုင်နှုန်းကိုပြန်လည်ကူညီပေးဖို့စီစဉ်နေတယ်လို့လုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကအမြဲတမ်းတွန်းဝင်ဦးမျိုးအောင်ကဧပြီလ20ရက်နေ့ကပြောပါတယ်ဒီလိုစစ်ဆေးခြင်းကိုတော့ဧပြီလ20ရက်နေ့ကနေ30ရက်နေ့အထိစစ်ဆေးသွားမှာဖြစ်ပြီးတော့တမတ်ချက်တွေနဲ့ကာညီမှုရှိမှသာပြန်လည်ဖွင့်လှစ်ခွင့်ပေးသွားမှာဖြစ်ပြီးနေပေါင်းဆောင်ကပြန်လာတဲ့လုပ်သားတွေအတွက်ကာကွယ်ဆောင်ရှောက်ဖို့ကုလိုဆောင်ရွက်ရခြင်းဖြစ်တယ်လို့ဦးမျိုးအောင်ကဆိုပါတယ်ပုံကလူမှုကလစားမှာပေါ့သူကလူမှုကလို့ရင်းမှာသူ့ဥပဒေထဲမှာစာမိုင်းနဲ့ပတ်သက်လာတာเนาะခုနလိုပေါ့ဒီဟိုစာမိုင်းမှာအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ကိစ္စရတဲ့ပတ်သက်ရင်လူမှုကလို့ရင်းထဲဝင်ကြီးရဲ့60ရာခိုင်နဲ့ပေးခွင့်ရှိတယ်ဆိုတာရှိတယ်အဲ့ဒီအဖြစ်ပါเนาะအဲ့ဒီလို့တော့အဲ့ဒါနဲ့ရောအေးမောင်ဘလူမဘလူဆိုတာကိုဆစ်ပြီးတော့ပေးတော့ပေးရမယ်တိုးတော့ဒီငွေကိုလည်း300ခွင့်ဆိုတာကလည်းဘန်နိုင်းလုံလုံးလုံးဒီနဲ့လည်းညီအောင်လည်းလုပ်ရအောင်နော်ဒါမှဒီရှိပါလေအဆင်ပြေပါဘယ်လိုဆိုရင်တော့လက်တယ်တော့အဆင်ပြေအောင်လုပ်လိုက်ပေမဲ့လည်းဘန်နိုင်းလုံလုံးလုံးဒီမညီဒီယောဂပြေချင်မှလည်းတခြား impact ရှိတာပါနော်အဲ့ဒါလေးနဲ့ဆောင်ရွက်နေပါပြီနော်လက်ရှိမြန်မာနိုင်ငံမှာလူမှုဖူးလုံရေးကြေးထဲဝင်ထားတဲ့လှုပ်သား1.5တန်းကျော်ရှိပြီးအဆိုပါလှုပ်သားအားလုံးအတွက်ထောက်မပေးနိုင်ဖို့စီစဉ်နေတာလို့ဦးမျိုးအောင်ကဆိုပါတယ်တနင်္ဂနွေလုံးမှရှိနေတဲ့စိုက်ယုံအလုပ်ယုံတွေကိုကိုရိုနာဗိုင်းရပ်စ် COVID-19 ရောဂါကာကွယ်ထိန်းချုပ်နိုင်ရေးအတွက်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနအလုပ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနနဲ့ကျွမ်းကျင်မှုဆိုင်ရာပူးပေါင်းအဖွဲ့တွေကဒီကနေ့မှစတင်ပြီးတော့စစ်ဆေးနေပြီလို့အမြဲတမ်းတွန်းဝင်ဦးမျိုးအောင်ကပြောပါတယ်ဒုစရာဒုတိယညွန်ကြားမှုချုပ်တယ်သူကတော့ဘလို့နော်ဒီမှာဥပဒေစစ်သေးရညွန်ချုပ်ဥညွန်ဝင်ရတာကိုတောင်းဝန်ယူပြီးတော့ရန်ကုန်မှာသူကဝင်လုပ်တယ်ပဒီကကျန်တဲ့ဌာနတွေဒုတိယညွန်ကြားမှုချုပ်တွေလည်းသွားပြီးလုပ်တယ်တော်တော်ရန်ကုန်မှာရှိမဲ့ဘကုမှာရှိမဲ့မန်းလေးလိုနေရာမျိုးမှာသွားပြီးတော့သူကိုကဲမှုတွေလည်းဒုညွန်ချုပ်တို့ဖြန့်ထားတယ်ဝန်ထမ်းတွေလည်းပေါင်းစပ်ပေးတာအဲ့တော့မနေ့ပြန်ဆိုရင်လည်းအဖွဲ60ခွာဆက်ဖြစ်ဖို့လေဖွဲ့ပေါ်စီတာဒီနေ့70ဖွဲ့စပြီးဆက်ပြီးနော်ဒီနေ့ဒီနေ့စဆက်ပြီဒီလိုစစ်ဆေးခြင်းဆောင်ရွက်ရမှာတော့စေဝါထုတ်လုပ်ရေးစက်ယုံတွေစားတောက်ကုန်ထုတ်လုပ်ရေးစက်ယုံတွေကျမရေးလိုအပ်ချက်တွေနဲ့ကန့်ညီပြီးဖွင့်လှစ်ဖို့အသင့်ဖြစ်နေတဲ့စက်ယုံအလုပ်ယုံလုပ်ဌာနတွေလုပ်သားဥယျာဉ်တထောင်နဲ့အထက်ရှိတဲ့စက်ယုံအလုပ်ယုံတွေနဲ့ခြားစက်ယုံအလုပ်ယုံလုပ်ဌာနတွေဆိုပြီးတော့ဦးစားပေးအစီအစဉ်အတိုင်းစစ်ဆေးမှုတွေကိုဆောင်ရွက်တော့မှာဖြစ်တယ်လို့သိရပါဗျာကျွန်တော်အောင်မြတ်သူပါ